မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဆလာဝေဒါညွှန်ကြားမှုဦးစီးဌာနမှ2022ခုနှစ်စက်တင်ဘာလ15ရက်နေ့ည9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6:00နာရီခွဲအချိန်တိုင်းတော်ရရှိခဲ့တဲ့အမြင့်ဆုံးဘူးချိန်များကတော့နေပြည်တော်မှာ32ဒီဂရီစင်တီဂရိတ်90ဒီဂရီဖာရန်ဟိုက်၊ရှမ်းကုန်းမြို့မှာ30ဒီဂရီစင်တီဂရိတ်86ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ34ဒီဂရီစင်တီဂရိတ်93ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6:00ခွဲအချိန်မိုးလေဝသကြော်လူမှာဖောက်အောင်ရရှိတဲ့ပုံအရကက်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်သိမ့်တင်မှာတိမ်ထူထပ်နေပါတယ်။မြန်မာနိုင်ငံပေါ်မှာကလည်းတပြည်လုံးမှာတိမ်သိမ့်တင်မှာတိမ်ထူထပ်နေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်ခြေနေမှာကက်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလေးအားကောင်းနေပြီ။ကျန်ဘင်္ဂလားပင်လယ်အော်မှာမုတ်တုံလေးအားနေနေပါတယ်။မြန်မာပင်လယ်ပြင်မှာလှိုင်းသိမ့်တင်ရှိပါမယ်။လှိုင်းမြန်မာမြမကံရုံးနဲ့တရှောင်းနဲ့ကံလိုပဲလေပြင်းတို့မှာ၅ဘီမှ8ဘီကံရှိနိုင်ပါတယ်။မနှက်ပြမွန်တဲချိန်ဒီခမ်းမန်းချက်အနေနဲ့ကတော့ရခိုင်ပြည်နယ်မှာနေရာကြကြိန်ကချင်ပြည်နယ်ချင်းပြည်နယ်စကမ်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးကယားပြည်နယ်နဲ့အေရော်တိုင်းဒေသကြီးတို့မှာနေရာစစ်စစ်နေစကမ်းတိုင်းဒေသကြီးအထက်ပိုင်းရှမ်းပြည်နယ်နေပြည်တော်ပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံပြမိုးထချုံရွာပြီးစကမ်းတိုင်းဒေသကြီးမန္တလေးဒေသကြီးမကွေးတိုင်းဒေသကြီးနေပြည်တော်ရှမ်းကုန်းတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့နေတော်ရီအတွက်မက်ဖြတ်မိုးတဲ့ချိန်ဒီမိုးလေဝသအခြေအနေခမ်းမန်းချက်မှာမိုးတစ်ချိန်တစ်ချိန်ထချုံရွာပါမယ်အနှိမ်ဆုံးမှုချိန်မှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရှမ်းကုန်းမြို့နဲ့နေတော်ရီအတွက်မက်ဖြတ်မိုးတဲ့ချိန်ဒီမိုးလေဝသအခြေအနေခမ်းမန်းချက်မှာလည်းမိုးတစ်ချိန်တစ်ချိန်ထချုံရွာပါမယ်အနှိမ့်ဆုံးမှုချိန်မှာ25ဒီဂရီစင်တီဂရိတ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နဲ့အနီးတစ်ဝိုင်းအတွက်မက်ဖြတ်မိုးတဲ့ချိန်ဒီမိုးလေဝသအခြေအနေခမ်းမန်းချက်မှာနေရာကွက်ကြားမိုးထချုံရွာပါမယ်အနှိမ့်ဆုံးမှုချိန်မှာ25ဒီဂရီစင်တီဂရိတ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခမ်းမန်းချက်အနေနဲ့ကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသများမှာထချုံမဲ့အခြေအနေများဆက်လက်ဖြစ်ပေါ်နေပါမယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်